အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်တို့ရဲ့ဒီမြန်မာ Golf Story Channel ကနေကြိုဆိုလိုက်ပါတယ်အားလုံးပဲဒီနေ့ညကျွန်တော်ဖတ်ပြပေးသွားမယ့်ဖလန်လေးကတုတ်တန်ဆောက်တာတင်နဲ့ဖျဲချံဆောက်ကဝေးဆိုတဲ့ဇလန်းရှိလေးပဲဖြစ်ပါတယ်ကဲဒီဇလန်းလေးကိုမစားခင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလှုပ်ရှင်ပြီးကူညီပေးကြပါအောင်ဘေးနားခေါင်းလုံးလေးကိုလည်းနှိပ်ပေးဖို့မမေ့ပါနဲ့ဒါဆိုရင်ကျွန်တော်တို့ဖလန်လေးစလာကြရအောင်ငကားခွေဆိုတဲ့ရွာငယ်လေးအေဂျင့်တာယာခဲ့ဘူးလေဒါပေမဲ့လွန်ခဲ့တဲ့တစ်လလောက်ကစပြီးရွာရဲ့အပြင်ဘက်ဖျဲချံကြီးတစ်ခုဟာကျိန်စာတင်းတယ်လို့ဖြစ်လာတယ်ညဘက်ဆိုရင်ဖျဲချံတွေကနေလူသားမဆန်တဲ့အော်ဒန်တွေညီးသွားတယ်နေကြားတယ်ပြီးတော့နေ့တိုင်းရွာသားတယောက်မပြောင်းရင်တယောက်ပလက်နိုင်ပြီးတေဆုံးနေခဲ့တယ်ဒေသုံးသူတွေရဲ့ခန္ဓာကိုယ်မှာရှိရတဲ့ကက်ရတွေပြင်းနေပါဗျာရွာလူကြီးဥဒတဲ့ဟာဒီကိစ္စကိုဖြေရှင်းဖို့ဘသူ့ဘုံမှာမမေခိုတော့ပဲနမဲကျော်တာတေကိုတွားရောက်ပင့်ဖိခဲ့တယ်အတာတေခမည်းပဲကူညီပါတော့ဗျာကျွန်တော်တို့ရွာလေးပျက်စီးတော့မယ်အတာတေကစိတ်တောင်ခက်အေးဝိုင်းမျက်မှောင်ကျုပ်လိုက်တယ်တာတာမန်တရေစင်မို့ဘူးပိုင်ရှင်ရှိတဲ့နနာဘဝတကောင်ပဲကဲတွားကြည့်ကြတာပေါ့ညဘက်မှာတာတေနဲ့ဥဒါတဲ့တို့ဖျဲချံတွေကိုတွားရောက်ခဲ့ကြတယ်ခြံထဲရောက်တော့လေတူးကထိုင်းမှန်းလေးလံနေတယ်ပန်းမွေးနေလည်းညှိုးချောင်းနေပြီပေါ့ဗျာဖျဲပင်တွေပေါ်မှာတော့၆ရှားပွဲအရေးအောင်လှုပ်ရှားနေတယ်လာပြီးတာတီကတူတူလေးပြောလိုက်တယ်ဖျဲရှံအလဲကတဲအောင်လေးထဲကနေမဲနဲ့ပဲရေကြီးတစ်ခုထွက်လာလူပုံစံနဲ့တူပေမဲ့ရက်က6ပေကျော်လောက်ရှိကိုလုံးကလည်းချက်သားနေတော့မိုးမောင်တယ်နှလုံးတွေကလည်းမီးခဲတို့နီးရဲနေလက်တဲတွေအရှိကြီးအဲ့ဒါကဖျဲရှံဆောက်ကဝေးကြီးပါပဲဟောငါနေမြေလေဘသူလာဝင်ရဲလေကဝင်ကြီးအတန်နာခွင့်မတဲ့ကျန်လန်လုံးနဲ့တတရကိုဝေကြီးကိုတစ်ချက်ကြည့်ပြီးခက်အေးပဲပြောလိုက်တယ်မင်းရဲ့နေမမဟုတ်ဘူးဒီဖျဲရှံပိုင်ရှင်ကလူတွေပဲမင်းတို့နာဘဝလာလူလို့မရဘူးလို့တတေဘက်ကနေပြက်တတပြောလိုက်တယ်အတတေနဲ့ကဝေကြီးကိုအားပြိုက်နေကြရင်အမောင်ထဲကနေနောက်တဲ့ပုံကြီးတစ်ခုထွက်ပေါ်လာတယ်အမဲရောင်ဝစ်စုံနဲ့သပင်ဖားလာချတဲ့အရေးချစ်ချင်းမိန်းမတယောက်သူမရဲ့ပခုံးပေါ်မှာတော့လေထဲမှာတွင်းနေတဲ့ဟဲဝတထဲတတေငါတတိဘေဘီတာနေစွန်းတဲ့ဒီကောင်မနိုင်ဘူးမဖဲဝါရတန်အေးဆက်ပြီးပြတ်သားတယ်ကဝေကြီးကမဖဲဝါမြင်တော့ခေါင်းငုတ်ပြီးတွန်းသွားတယ်မဖဲဝါရဲ့အချိန်ကကြောက်မွယ်ကောင်းမှတတိတိလိုက်တယ်မဖဲဝါကျွန်တော်ဒီကောင်ကိုနိုင်အောင်ရှာမယ်ဒီရွာကလူတွေဒုက္ခရောက်နေပြီအတတေကမဖဲဝါကိုဆင်ခေါ်တယ်လို့ပြောလိုက်တယ်မဖဲဝါကဝေကြီးကိုတစ်ချက်ကြည့်ပြီးပြောတယ်ဒီကောင်ကကုန်းကောက်ဆိုတာမရှိအောင်ဆင်ရဲပြီးအစိမ့်သေးသေးတော့တဲ့ဝချာသားတယောက်ရဲ့ဝိညာဉ်သူ့ကိုမြေမြုံမပေးပဲဒီဖျဲရှင်ဟာရေကြီးအောင်နင်းမြုံနေအောင်ထားခဲ့လို့သူ့ဒေါ်ရတွေထွက်ပြီးကဝေးဖြစ်သွားတာသူ့အညိုကကြီးလွန်းလို့နင်းတယောက်တည်းမနိုင်ဘူးဒီမဖဲဝါရဲ့စကားကြောင့်တတ်သည်မျက်မှောင်ကျုပ်သွားတယ်ဒါဆိုရင်ဒီကဝေးကြီးကိုအညိုးပြန်လှုပ်ပေးရလိမ့်မယ်ဒီမဖဲဝါကျွန်တော်ဒီကောင်ကိုကျွန်တော်နိုင်အောင်ရှာမယ်ပြီးရင်သူ့ဝင်းကြီးကိုကျွတ်လွန်အောင်လှုပ်ပေးရမယ်ဒီမဖဲဝါကူညီပေးပါအတတေးကမဖဲဝါအကူကြီးတောင်းလိုက်တယ်ဒီမဖဲဝါတတေးကိုခဏတာစိုက်ကြည့်ပြီးခေါင်းကြီးပြတ်လိုက်တယ်ကောင်းပြီငါနင်းကိုဒီကောင်နိုင်နှင်းဖို့အတွက်ကူညီပေးမယ်ဒါပေမဲ့ကဝေးကိုနိုင်အောင်ချပြီးရင်ကျန်တာနင်းပဲလှုပ်ရမယ်ဒီမဖဲဝါလက်ကိုဝင်ရလိုက်တဲ့အခါမှာတုတ်တန်တဲ့ဝင်းကြီးတဲ့မိခိုးငွေလိုထွက်ပေါ်လာပြီးကဝေးကြီးကိုဝိုင်းဝန်းရှုပ်နေလိုက်ကြတယ်ဟေးကဝေးကြီးကဒေါရတချီနဲ့ရုန်းကန်ပေမဲ့ဒီမဖဲဝါရဲ့အစွမ်းအောင်မလွတ်နိုင်ဘူးဖြစ်နေတယ်တတေးကဒီခွင်ရိုးကိုယူပြီးသူ့ရဲ့လွယ်ထဲကနေကြေးခေါင်းလောင်းလေးတစ်ခုကိုထုတ်လိုက်တယ်အဲ့ဒီခေါင်းလောင်းကတာမန်ခေါင်းလောင်းမဟုတ်ဘူးနာပါဝတွေကိုငိမ့်တက်နိုင်တဲ့စွမ်းအားရှိတယ်တတေးကခေါင်းလောင်းကိုတုံးကြီးကိုယ်တိုင်တီးလိုက်တယ်ဒင်းတောင်တောင်ဒင်းတောင်တောင်ဒင်းတောင်တောင်ခေါင်းလောင်းတန်ထွက်လာတဲ့ကဝေရဲ့ကိုယ်ထဲကနေမန်းနဲ့နေတဲ့အငွေထွက်လာပြီးကဝေရဲ့ကိုယ်ခန္ဓာကြီးကလည်းတဖြည်းဖြည်းသိငယ်လာခဲ့တယ်နောက်ဆုံးမှာတော့အငွေတွေအကုန်ပြောက်ကွယ်သွားပြီးကဝေကြီးနေရာမှာမြေကြီးအောက်နှင်းမြုပ်နေတဲ့လူမျိုးတစ်ခုပဲကျန်တော့တယ်။ကဝေရဲ့ဝိညာဉ်လွတ်မြောက်သွားတာနဲ့ဖျဲချံတဲ့ကလေထူကပြန်လဲရှင်းသန့်လာတယ်။ဗန်းပွင့်နေလဲပြန်လဲလန်းဆန်းလာခဲ့တယ်။အတတေးကကြံခဲ့တဲ့လူရိုးစုကိုတေချာမြုပ်ပြီးတော့အမျိုးသားပေးဝယ်လိုက်တယ်။ဒီနေ့ကစပြီးမင်းဝိညာဉ်လွတ်လပ်ပြီးအေးချမ်းပါစေ။မဖဲဝါကတော့တာတေကိုတစ်ချက်ကြည့်ပြီးဘာစကားမှမပြောဘဲပြုတ်ခိုးရကြတဲ့ပြန်လဲပြောက်ကွက်သွားခဲ့တယ်။သူမကဒီမရဲ့မြို့နယ်မျိုးစောင့်ရှောက်သူဖြစ်ပဲဆက်တည်ရှိနေဦးမှာပါ။ဘာသာတွေကတာတေနဲ့မဖဲဝါရဲ့အကူအညီကြောင့်ခဲတင်ချင်းခံခဲ့ရတယ်။ငကားခွေရွာငယ်လေးရလဲပြန်လဲအေးချမ်းသွားခဲ့တယ်။တတေကတော့ထုံးစံအတိုင်းပဲပေါ့ဗျာ။စိတ်တောင်ခက်အေးဖွာရင်းနဲ့နောက်ထပ်ဒုက္ခရောက်နေတဲ့နေမြေတစ်ခုစီကိုဆက်လက်ခရီးနေဖို့ပြင်ဆင်နေခဲ့ပါတော့တယ်။ကဲအားလုံးပဲဒီညကျွန်တော်တင်ဆက်ပေးခဲ့တဲ့
တုတ်တန်တောက်တာတင်တဲ့ဖရဲရှန်ဆောက်ကဝေကိုတဘောကြကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ခဲ့ဖို့အတွက်မမေ့ပါနဲ့ကဲအားလုံးပဲနောက်နေ့ညမှတွေ့ပါမယ်အားလုံးပဲ good night ပါ